မောင်ဖတ်မောင်ပြစ်ချက်ပေးအောင်မယ်ဒါတော့ခင်မခုချိန်ရောတယ်မောင်ဖတ်မောင်ဟုတ်ကဲ့ကျွန်တော်ဘာမှမခင်ဗျကျွန်တော်မြင်းလဲမောင်းလဲခင်ဗျဩမောင်မောင်လေလားဟုတ်ကဲ့ခင်ဗျမောင်ဖတ်မောင်တို့ပြောရမှာအားတော့နာပါတယ်ကွယ်မောင်ဖတ်မောင်အတွက်တောင်းမကြည့်ဘူးဆိုလို့ရှိရင်သမီးလေးကိုကျောင်းသွားကျောင်းပြန်အတွက်လေအဲ့ဒါမောင်ဖတ်မောင်ပို့ပေးပါကွယ်ကူညီပေးနိုင်မလားတော့တောင်းမှနာပါဖြစ်ပါတယ်ခင်ဗျာကျွန်တော်ပို့ပေးပါမယ်ခင်ဗျာအေးကျေးဇူးပဲကွယ်ဟုတ်ကဲ့ခင်ဗျာဘာမောင်မြင်လဲမောင်းရတာအဆင်ပြေရလားကွာပြေလေတာတော့မပြောနဲ့တော့ဘာရင်ဘာမောင်မြင်လဲမှလူကတော့အပြည့်ပဲခါလီဆိုတာမရှိဘူးဒါကြောင့်မလို့တခြားမြင်တဲ့သမားတွေကဘာမောင်လေမနာလိုဘလို့စိတ်တွေတော့ဖြစ်နေတာဘာရဩပြည်ပန်းညူတယ်ဒါကတော့ငါကုသိုလ်မြတ်တာစေတနာအကျိုးကျေးဇူးကြောင့်ဖြစ်လာတာပဲငါဘယ်နဲ့တတ်နိုင်မှာတော့ပြောဘာမောင်မင်းဒီညနေမင်းမြင်တဲ့ပုံမှာလူမိုက်ဇာဝီမောင်အောင်တို့နဲ့မင်းနဲ့စကားများပြီးတော့ထူးခြားကြည့်ကြတယ်လို့ခိတ်မှပြောနေပါလားကွာအဲ့ဒါကြည့်တယ်လူပောင်ကွာဟာမင်းရတယ်ကွာဒီမှာငါတူလားဘာကြီးပြောမယ်တို့လုပ်ငန်းကအများနဲ့ဆက်ဆံရတဲ့အလုပ်ဆိုတော့တန်းကြီးခံစိန်မွေးရတယ်ကွာတော်ုံတောင်ပတ်စံပေးလဲယူလိုက်အေးပတ်စံမပါဘူးဆိုလဲလိုက်ပို့လိုက်ပေါ့ကွာဟုတ်ပါတယ်ဗာကြီးပြောတာကိုကျွန်တော်လက်ခံပါဒါမဲ့ခုကိစ္စဒီလိုမဟုတ်ဘူးဗာကြီးဘယ်လိုဖြစ်လို့လဲအဲ့ဒီဇာဝီမောင်အောင်ဆိုတဲ့ကောင်ကသူ့ကိုယ်သူလူမိုက်ဆိုပြီးကျွန်တော်မြင်းလဲပေါ်ပါလာတဲ့ကျောင်းဆီယမလေးကိုစော်ကားမော်ကားလို့ကျွန်တော်ကမခံကျင်တာနဲ့စုံမလွတ်လိုက်အမြင်မတော်လို့အေးအဲ့ဒီစိတ်ဓာတ်ကိုတော့ဘာကြီးကြိုက်ပြီကွာအဲ့ဒီစိတ်ဓာတ်မျိုးကလူမှုရေးကိုနားလေတဲ့စိတ်ဓာတ်ကွာဒါပေမဲ့လူမိုက်တွေရဲ့အန္တရာယ်ကိုတော့သတိထားပြီးရှောင်ဖို့ငါတူရဟုတ်ကဲ့ပါဗာကြီးကျွန်တော်မှန်တာပြောတာဗျာနော်ရမလေးတို့မိသားစုနဲ့တွေ့ရတာကျွန်တော်ဘို့သိအဖို့တန်တာပဲဗျာရမလေးမမေပြောတဲ့စကားတွေကကျွန်တော်ခဏရဲ့အထိမလေးလာလို့မသိခဲ့ရသေးတာတွေနိုင်ငံရေးဘုရားကြီးကျွန်တော်အများကြီးရတယ်ဗျာကိုလူမျိုးချစ်ရမယ်ဆိုတဲ့စိတ်တွေလည်းရင်းထဲမှာတပွားပွားပေါ်လာတယ်တကယ်ပဲဗျာရမလေးတို့မိသားစုကိုကျွန်တော်သိကျေးဇူးတင်တာပဲရမလေးရဲ့မိမေကနိုင်ငံရေးနဲ့ပတ်သက်ပြီးတော်စိတ်ဓာတ်ပြင်းထန်မှုရတယ်နော်ဟုတ်တယ်ကိုပါမောင်မိမေကရင်းရတော့တခင်မကြီးပေါ့အခုတော့ကျမ်းမာရေးမကောင်းတာနဲ့အများကြီးနေရတာလေဟဲ့ဘယ်လိုကိုပါမောင်ညနေဒီနိုင်ခွဲတိုင်းတင်မွန်စိတ်မှလာချင်နော်စိတ်ကြငါကြိုးပါမယ်
မှာပါကိုပါမှာ ညုံမအကြောင်းပါနော် ဟုတ်ကဲ့ ဆရာမလေးကျွန်တော်အင်္ဂလိပ်စာသင်မပေးနိုင်ဘူးလား အော်ကိုပါမှာကအင်္ဂလိပ်စာတတ်ချင်လို့လား ဩတတ်ချင်တာပေါ့ဗျကျွန်တော်လဲဟိုလူကြီးတွေလိုဘုတ်ဘက်ထိုးချက်တွေကပြောချင်တာပေါ့ဗျ ကိုပါမှာအင်္ဂလိပ်စာတကယ်တတ်ချင်တင်းတင်းကတင်ပေးမှာပေါ့ဒီလိုဆိုရင်ကိုပါမှာအားလို့ရှိရင်တင်းတင်းတို့အိမ်လာခဲ့လေတင်ပေးမယ် ဝန်တာလိုက်တာဗျာတကယ်ပါပဲဆရာမလေးကအဲ့ရ ဟဲ့တော်တော့ဒီဒီရဲ့တော်တော့မောင်မောင်ကင်မနာပြီဥမချန်လေးတဲ့မေမေရဲ့အဲ့ဒါလည်းယူမလားနဲ့ဒီကပိုတာတွေလည်းပြန်ယူသွားကဲမောင်ဒီလေးချမ်းလေးပါလေတောင်းအောင်လားလာမောင်ထိုင်တယ်မမေရဲ့ကိုပါမောင်ကသမီးတို့စီကိုခင်းလို့လာနေတာသမီးတို့ကစီးပြီးခိုင်းတယ်လို့ဖြစ်နေကိုပါမောင်ကနောက်လာမလဲရဲပဲနေပါဦးနဲ့ဒီဟုတ်သားပဲ ကိစ္စမရှိပါဘူးတင်းတင်းရဒီလောက်ကလေးလောက်ရတာမြင်းလဲမောင်းတော့မပင်မမဘူးဗျာဒီအိမ်မှာလဲဥကလွဲအားလုံးကမိမတွေကြီးပဲမလားအာကျွန်တော်ကူညီရမှာပေါ့ပြီးတော့ဒေါ်တော်နဲ့စကားပြောရတာလဲကျွန်တော်မသိသေးတာကျွန်တော်မကြားသေးတဲ့နိုင်ငံရေးဘူးသားတွေအများကြီးရဒေါ်လေးကျွန်တော်အများကြီးကျေးဇူးတင်တယ်ဗျာ အေးမောင်လို့တက်လက်တက်ကြွရှိတဲ့လူငယ်မျိုးကိုအတော်ကလေချစ်တယ်အားလဲကို ဒေါ်လေးတနည်းကကျွန်တော်ပြောပြရတယ်ဟိုချစ်တရားကလားတွေကျွန်တော်ဆက်ပြောပြစမ်းပါဗျာကျွန်တော်သိစိတ်ဝင်စားတယ်ဒီကောင်လေးအကြောင်းစဉ်းစားကျွန်တော်အဲ့လိုကိုမရဘူးတညာလုံး အေးကွယ်တို့ဗမာပြည်တဲ့ကိုချစ်တရားဆိုတဲ့အိန္ဒိယတောင်ပိုင်းကချစ်တီကလားတွေအင်္ဂလိပ်ကခေါ်လာတာဒါအဆိုးဆုံးပဲအဲ့ဒီချစ်တီကလားတွေကတို့ဗမာတွေလဲဖြစ်ညှစ်နိုင်ဖို့ဆိုပြီးအင်္ဂလိပ်ဗန်ဒက်ကအဲ့ဒီချစ်တီကလားတွေငွေချေးပေးတယ်လေတရားကို၄ချက်၈ချက်အတိုးယူတယ်ဟောအဲ့ဒီကလားတွေကတို့ဗမာတွေအပေါ်တရားကို20အစိတ်အဲ့ဒီလိုအတိုးနဲ့အဆမတန်ငွေချေးစားကြတယ်စဘာပဲနဲ့လည်းအပေါင်ခံသေးတယ်ကိုရွေးတွေကိုပြန်မဆက်နိုင်တဲ့အချိန်ကြတော့ချစ်တီးတွေရဲ့လက်ထဲကိုတို့ဗမာရဲ့စဘာတွေလဲတွေကျွဲတွေနွားတွေလှဲတွေအကုန်ရောက်ကုန်တာပေါ့လေကိုပါမောင်စာအုပ်ကိုကြည့်လေအတန်တွဲမှအောင်စလုံးပေါင်းပြီးတစ်ခေါက်ပြန်ဖတ်ကြည့်ပါဦးG O A T G O A T G O A T G O A D လေဘေး အိုးကိုမမောင်ကလည်းမေ့သွားပြီလား GOAT goat လေ ဒီဦးလေတင်းတဲ့လူလောက်ရတော့လေဘေးလို့ပြောမိတာပေါ့ ကြည်စမ်းစာတင်နေတဲ့အချိန်မှာဆရာမလို့ခေါ်ရမယ်လေ ဟောတော့ကျွန်တော်မှားသွားခင်ဗျာဆီယမ တင်းတင်းလို့ပဲခေါ်နော် ကောင်းပါလေအဲ့ဒီနာမည်တင်းတင်းမှန်ကောင်းတယ်ကျွန်တော်တို့တင်းတင်းလို့ခေါ်နေတယ် ကဲပါတော်စကားလေးရှိမယ်နောက်တစ်ခုတင်ရအောင်
မင်းတို့ကစကားနဲ့ပြောတယ်ရှိ ဘာလို့များပြောစရာရှိတဲ့ကိုထင်ရော တခြားတော့မဟုတ်ပါဘူးကွာဟိုမြင်းလဲမောင်းတဲ့ကောင်လေးဗတ်မောင်ဆိုတဲ့ကောင်လေးလေအဲ့ဒီကောင်လေးနဲ့သမီးနဲ့အနေထိုင်ဆင်ခြင်ဖို့တတိပေးဖို့လိုတဲ့တင်တို့အေးကိုယ်အနေနဲ့ပြောတာတဲ့ဘေးအနေနဲ့တတိပေးတာပုံပြီးတင့်တော်မယ်ထင်တယ်နော် အော်ကိုထင်ရောရဲ့သမီးအနေနဲ့ဒီလိုမဟုတ်ရှာပါဘူးကိုတငယ်လေးကလည်းရိုးသားသားခင်ခင်မင်မင်နေတတ်လို့ပါသမီးအနေနဲ့ဆရာမကြောက်လုံးဖြစ်နေပြီပဲအဆိုးအကောင်းသူ့ဟာသူဆုံးမြတ်နေနေအရင်ချင်းရှိနေပါပြီ အေးပါကွာဘာမှမဖြစ်လဲပြီးတာကွာဟေးဘာလဲခါလာပြီပါသမင်းခုခိုင်းမကောင်းဘူးနော် ကောင်းပါပြီ ဖတ်ရှိကြတာဘာလို့ညချက်ထားလဲမသိဘူး ဟဲ့မမလို့လာနေပြီ Who's that fellow? I don't know ဒီမှာမိတ်ဆွေရက်ကလေးဖာလေးကမတော့ဘူးလားတို့ရမတော့တော့ဘူး မင်းမတော့တတ်ရင်တို့ကတော့တတ်တယ်မင်းတို့ကိုအရက်တိုက်ပါ အဲ့ဒီကိုယ်ပြန်ကိုရတော့ဗော မင်းကြီးရတာဒီမြို့မှာလူသစ်နေတယ်ဟုတ်လားတို့အရက်တော့ချင်လို့ရှိရင်တို့ပိုက်ဆံနဲ့တို့ဘယ်တော့မှမတော့ဘူးသူများတိုက်သွားတာကြီး သူများကဘာလို့ငိုးလဲခုနကပြောတာဘူလူပြောတာ အေးဟုတ်တယ်အခုမင်းသားလျော်ဘာလို့ပြောတို့အရက်တော့ချင်တယ်မင်းတိုက်ပါ မင်းတို့ကဘူလူပြောတော့မင်းတို့ငါပါဠိလိုပြန်ပြောငါခုံးကြီးတောင်းသားဆိုပါဠိလိုနည်းနည်းတက် စူးစမ်းမအောင် အသေးဝရကဘာလာနာတဲ့ ဘာလဲအတိပဲ ဒိဗေမခေါ်ဘူးအနဲ့ပေးရလို့ခေါ်လေနားတော့ဘာလာနာတော့မြောက်တောင်မြောက်မင်းတို့လိုလူမိုက်တွေကိုအသေးဝရကဟိုလက်ကြီးနဲ့ပုံပြီးဆုံးမရတယ်ကွာ